ယနေ့ဂျမားကာရှီချီလိုလူတစ်ယောက်တရီနာဂျမဲကာရှီချီကိုအစ္စတန်ဘူကကောင်းဆွေးဝင်ယူနေတဲ့ပတ်ခဲ့တဲ့ဆော်ဒီအာနာဘိုင်းတွေအနေနဲ့အလောင်းကိုဗမာထားလဲဆိုတာထုတ်ပြောရမယ်လို့တူရကီသမ္မတကတောက်ကြန်နေကတောင်းဆိုလိုက်ပါတယ်။တူရကီသမ္မတရီဆက်တေရီအာတိုဂန်ကဆော်ဒီဘက်ကနေတရီနာဂျမဲကောင်းဆွေးဝင်ယူနေတဲ့ကနေဖတ်သွားခဲ့ပြီလို့လိမ်ခဲ့တော့ကလည်းပြင်းပြင်းထန်ထန်ဝေဖန်ထောက်ပြခဲ့ပြီးအခုလည်းဆော်ဒီဘက်ကဝန်ခံချိန်မှာဖန်သားတဲ့ဆက်ရှိယောက်ကိုထုတ်ပြောဖို့ ਨੇ

ဆော်ဒီဘက်ကဥပဒေရာချိချုပ်ဟာနှင်းဝင်နေတဲ့မှာတူရကီကိုရောက်လာဖို့ရှိပြီးတူရကီအာနာပိုင်းတွင်လည်းဆွေးနွေးဖို့ရှိတယ်လို့ဆိုပါရတယ်။တင်းထောက်ကြမ်းမဲ့ကိုတပြဖြတ်မှုဟာကျုပ်တင်ကြံစီလောက်ချက်မှုပါလို့ဆော်ဒီဘက်ကအခုနောက်ဆုံးထုတ်ပြန်ထားပြီးဆော်ဒီအင်ရှိစံမင်းသားဘော်နိုင်ငံတကာရဲ့ဖိအားတွေကြောင့်ရာရောက်လာနေတာကိုဖေရှားဖို့ယူရနေတာဖြစ်ပါတယ်။18 kişi